সালামু আলাইকুম ওয়া রাহমাতুল্লাহি ওয়া বারাকাতু। আউযু বিল্লাহি মিনাশ শাইতানির রাজীম। বিসমিল্লাহির রহমানির রহিম। আলহামদুলিল্লাহি রাব্বিল আলামিন ওয়া সাল্লাল্লাহু আলা মুহাম্মাদিন ওয়া আলিহিত তাহিরিন। আল্লাহুম্মা সাল্লি আলা মুহাম্মাদিন ওয়া আলি মুহাম্মাদ ওয়া আজ্জিল ফারাজাহুম। যিশু আপেরি প্রেরিত আপা কুই জামা ছেন সেই চান্দা ছেন ফি বিজন্ধ মুজা বাজে পিগেরে এসিজে মা চন হাজ নে পাতা বি তেম বিয়া তোরে হাজ আমিউ সারি না পাতা বি তেম বিয়া তোরে এরি মা চন নি না পিগেরে চন রো ইয়া ওয়ে দি তাম মা নে থাই নে পিলো আমে হাজ দি হাজ জে তাম মা তো ফেতে সো বিরো হাজ জে তাম মা তো মা পিলো মি ই ওমরে তাম মা তো চন রো পিলো আমে সো বিরো চন পিগেরে এজ না ওমরে তাম মা তো ইয়ে আমাল দি না পাতা বি চন তেম বিয়া খেরে এই দে আমল দে বলে শিন শিন লে লে আজে তো বঞ্জন তো বিয়া হে রে আগু চন রো আমাল হজ্জে তামাতো হজ্জে তামাতো এ আমাল নে পাতাবি থাবি দ চন তো বিয়া তো আমে আমাল হজ্জে তামাতো এরা দে বনা খুশি রে সতং খুশি দে এই সতং গুয়া বালে সুলে নমতে এহরামে হজ্জে তামাতো হজ্জে তামাতো তো এহরাম ওয়ামে বামা ওয়া মালে সুলে মক্কা থে মা মক্কা থে মা ওয়া নমনে আরাফাত কুয়েমবে মা নেছে বেনে মালে সুই আরাফানে মা আরাফানে সুরা জিল হজলা কুয়েনে এদি মা আরাফাত কুয়েমবে মা নেছে নাম্বার তো হজ্জে তামাতো এ আমাল দেগা তখু নাম্বার তো দি মশ আদুল হারাম দমম মুজতালিফা মা নেছে পেছে নিয়া মালে সুয়ে ঈদে কুরবানে ঞা কুরবানি ঈদ নিয়ে ঈদ এ ঞা মা নাম্বার লে জামরে এ আকবা এরি জামরা এ আকবা গু ঘে ফে পাউছে নাম্বার গা কুরবানি পিলৌছে নাম্বার ছ হাল্ক আমামো তাকসি হাল্ক সুরা গাউছে আমামো লতে বে ফিফে মেনা আমু এফে আমো জবে হবে ফিফে মৌসে মু হবে ফিফে এনে হেঙে কচি নে ঞাছে আরও তাকসি সু বিরো করে গাউ তো ইয়ে মেয়ে আরে এলো দিয়ে তাকু এলো আর আর ইয়া বামা লোক আমলে সুয়ে মেনা মা পিলো আমে বে ইয়া মা পিলো আমলে বে ছে মা পিলো আমলে ঈদে কুরবানে কুরবানি ঈদ নে নেমা ভাবিলো গাউ তো এ তো মতো এ লতে দাম সবে দামা মৌ মৌসে মুই নিয়া সুবি পিঠা আলে দা তুমা আচাও সি দে আসে মা যেন আচে তো এন তেম এদি মা সাবি না দাম নাউথা আ মালে হাজে তামা তো দে নামা খুনে মিয়াও আয়া হা বালে সলে আগু চেনরো আ দি এলো তহু বমা পিলো মালে জামরে আকবাও ঘে পাউছে কুরবানি নে দি হাল দামা মো তাকসি বমা পিলো আমরা মেনা মা ইদে কুরবানি নে এ দি এলো দি এলো বি চেনরো আ মেনা মা বে নে আ নে লু লে আরে মেনা মা মানে বেনর মা মা কা গো লা বিরো মা কা মা লো আমে আ মা লো এরি নে মা লো লু লে ইয়ার কে চেনরো আ মেনা মা মানে বেনে মা কা গো লা বিরো মা কা মা লো আমে আ মা লি গো চেনরো লো মে সুলে বালে লো আমলে সুয়ে নামা খুনে ফে আমা রিয়া তওয়াফে হজ তওয়াফে হজে তামাতো হজে তামাতো এ তওয়াফ কো পিলো আমি তওয়াফ সুদা আগুনে চলাম পিলোকে বিবাহী খানা এ কাবা কো খুন্না পা পাচ্ছে পিরো নাম্বার সে এরি তওয়াফ এ নামাজ তওয়াফ লো বি তওয়াফ এ নাম্বার নামাজ সিদে নাম্বার কো সাই সাই সুরা সফা নে মারুয়া কো পিয়েছে নাম্বার তসে তওয়াফে নেশা নে নামা সাথে নামাজে তওয়াফে নেশা আর না পাতা বিচে না আলো ও আচে তবে সেম্পিয়া তো আমি আজি ন চেনরো জিলহাজলা সতয়ানে সনয়ানে মা মাকা মেনা মানে থাইন যে
နောက်ထပ်နောက်ဆုံးအာမ73ခုမြောက်ပါဘာဖြစ်မလဲအဲ့ဒီမေနာမာနေထိုင်တဲ့အချိန်နေ့တွေမှာဂျမာရာလို့ခေါ်တဲ့ဒီရှိုင်တန်3កងကိုဂဲနဲ့ပေါက်ချင်း3កងစလုံးကိုဂဲနဲ့ပေါက်ချင်းဒါဒီအာမလေဟာဂျေတမတူရဲ့အာမလေဖြစ်တဲ့ဘနခုရှိတယ်လဲ73ခုတည်ရှိတယ်အခုနဒီမှာပြောခဲ့တယ်ကျွန်တော်တို့ရမ်မီဂျမရဲအကဘာနဲ့ဂျမရဲအကဘာပြီးတော့ကော်ဘာနီနဲ့ဒီခေါင်းရိုက်ခြင်းဒါမှမဟုတ်အမွေးညက်ခြင်းအဲ့ဒီအလုပ်ကိုကျွန်တော်တို့အနေနဲ့အကယ်၍ဤဒီကော်ဘာနီမှာကျွန်တော်တို့လောက်ပြီးတော့ကျွန်တော်တို့ဟာမက္ကာကိုသွားခဲ့မယ်ဆိုရင်ဟိုဘာတဲ့မင်နာမှာလောက်အောင်ပြီးတော့မက္ကာကိုသွားပြီးအာမားလေမက္ကာကိုလောက်ခဲ့မယ်ဆိုရင်နောက်ထပ်ဒီမင်နာမှာဂျန်တဲ့3ရက်ဂျန်တဲ့ဒီဇီလဟတ်7ရက်နဲ့12ရက်နေပြီးရင်ကျွန်တော်တို့ဇီလဟတ်ရဲ့လာရဲ့12ရက်ရဲ့ဇိုဟိုအချိန်ပြီးတဲ့ဆိုကျွန်တော်တို့ရဲ့ဟတ်ပြီးသွားပြီဟတ်ရဲ့အာမာလေးပြီးသွားအခဲကျွန်တော်တို့ကမင်နာမှာကော်ဘာနီနဲ့ဒီခေါင်းရိတ်တောင်အမွေးရိတ်ပြီးတော့ကျွန်တော်တို့ကမက္ကာကိုမသွားတော့မင်နာမှာပဲနေလိုက်တယ်ညာတိမင်နာမှာနေတယ်ဆိုရင်ဒါလားဟာဆန်ရရဲ့ဇိုချင်းပြီးရင်ကျွန်တော်တို့မှဘာလို့ဘုချင်နေလဲအာမာလေးမှာကာလို့ဘုချင်နေတယ်အဲ့တော့ကျွန်တော်တို့ကဘာလို့ရမလဲမကာကိုသွားရမယ်မကာကိုသွားပြီးတော့ဘာလို့ရမလဲတဝါဖ်တဝါဖ်နာမနာမာဇ်တဝါဖ်ပြီးရင်စာအီလောက်ရမယ်ပြီးရင်တဝါဖ်နေစာနဲ့နာမာဇ်တဝါဖ်နေစာကိုကျွန်တော်တို့ဝပြူရမှာဖြစ်တယ်အလ္လာဟူမာအင်းأسألك من مسائلك بأحبها إليك وكل مسائلك إليك حبيبا اللهم إني أسألك بمسائلك كلها أدارينا بطبي جنو أجيت وين تنبيا يا مسولين بطما أوزون إحرام إحرام سرا umre tamatu male ehram subishi de amale haje tamatu male ehram subishi ai na ku ba kho ehram wo bon wo ni ya ba ma kho ba ai ma yus so ya me sa chang ni ya ba ma kho ba ma rin kho le so niyat ma kho o ma umre tamatu to ehram di ma ba le haje tamatu to ehram wo che pi ro o ma ga mikat ma wo ya ma a ku chan do حج تماتو تو احرام وہ دے چے مکہ دے ما چن لو وا ما پو بھی رو کاں دا مسجد الحرام دے ما احرام بو چن دی پو بھی رو کاں نے بہ نے ما ہویا ما لے ذل حج لا شے نے ما چن لو احرام ہویا ما پے تے نمبر نے دوتیا اعمال گا بالے سولے عرفات کوئن بہ ما نے چن ဟာဂျီအဲ့ဒီဟိုဂျာဟတ်ပီလောက်တဲ့လူတွေဟာဇီလဟတ်လာကိုယနေ့ရဲ့ဇိုဟောဂါနေစာပြီးတော့မဂရစ်အထိကိုသူတို့ဟာအရဖတ်ကွင်းမြင်ထဲမှာနေရမှာဖြစ်တယ်။အဲ့ဒီအရဖတ်ကွင်းမြင်ထဲကနေအပြင်ထွက်လို့မရဘူး။ဒါနမနေအာမာနမတောအာမာလကပါလဲမရှအရူလ်ဟာရမ်ဒါမမောမုစဒလီဖာမှာနေချင်းအဲ့ဒီမှာမစအလာလေးတွေရှိတယ်နမတ်တဲ့မစအလာပါလဲဆိုဘဲချင်းကျွန်တော်တို့နေရမှာလဲဘဲချင်းနေရမှာလဲဆိုရင်မဂရက်ပြီးတဲ့နောက်ဇီလဟာဂျ်လာရဲ့ကိုယနေ့ရဲ့မဂရက်ပြီးတဲ့နောက်ဘဲချင်းရောက်လာပြီလားမဂရက်ဆိုတာနဲ့ဤဒီကော်ဘာရဲ့ညောင်းရောက်လာပြီအဲ့ဒီအချိန်မှာဟာဂျီတရားအာရဖတ်ကနေသွားမယ်အခုနကျွန်တော်ပြောခဲ့တယ်အာရဖတ်မှာဘဲချင်းနေရမှာဇီလဟာဂျ်လာကိုယနေ့ဇိုဟောကနေမဂရက်ပြီမဂရက်ရောက်ပြီဆိုရင်ဆယ်ရက်ညဖြစ်သွားပြီအာရဘီအရာစေညာပြပြီဆိုကော်ဘာနီညကော်ဘာနီဣနေညအဲ့တော့အဲ့ဒီမဂရစ်ရောက်တဲ့နေ့ကျွန်တော်တို့ဘာလုပ်ရမလဲအရဖတ်ကနေထားမယ်ထားပြီးတော့ဘဲဘက်ကိုထားမှာလဲကျွန်တော်မရှအဇူလ်ဟာရမ်ဘက်ကိုလာမှာတနည်းဆိုရင်မုစဒလီဖာကိုလာမှာမုစဒလီဖာမှာပြန်ပြီးတော့နေရအောင်မယ်အဲ့တော့အဲ့ဒီမုစဒလီဖာမှာကျွန်တော်တို့ကဘာလုပ်ရမှာလဲအခုနအရဖတ်မှာနေရင်ဟောဘာတွေကျွန်တော်တို့လုပ်ရမှာလဲကျွန်တော်တို့ဘာမှဘာအာမာလေးရှိလဲဝါဂျစ်လုပ်စရာအာမာဘာတစ်ခုမှမရှိဘူးဒီတိုင်းနေုံနဲ့တဲ့ကလုံလောက်တယ်နေရမှာကိုဒါလဲဝါဂျစ်ဖြစ်တယ်အဲ့မှာဘာဖတ်ရမလဲဘာဖတ်ရမလဲဆိုပြီးဝါဂျစ်မလာရှိတာဘူးဒါပေမဲ့အဲ့ဒီမှာမုစတာဟပ်အာမာလ်ဒီမုစတာဟပ်ဒူဟာဒူအာရီအများကြီးရှိတယ်မုစတာဟပ်ဇီကရ်အများကြီးရှိတယ်အဲ့ဒီအရာတွေကိုဖတ်ပြီးကျင့်ချင်လို့ရ
तर ကျွန်တော်တို့ဒီမတ်အာရလဟာရမ်ဒါမှမဟုတ်မော့ဇ်ဒလီဖာမှာကျွန်တော်တို့နေရဲဆိုရင်ဘယ်အချိန်ကနေစပြီးတော့ဘယ်အချိန်ထိနေရမှာလဲနေရမှာတော့ကျွန်တော်တို့တည်ပြီးအီဒီရဲ့ညအောင်နေရမှာအဘယ်အချိန်ကနေနေရမှာဆိုရင်ဖာဂျာဒ်အဇန်ကနေနေထွက်တဲ့အချိန်ထိဘာမှနေရမှာလဲမော့ဇ်ဒလီဖာတော့မတ်အာရလဟာရမ်မှာကျွန်တော်တို့နေရမှာဖြစ်တဲ့အဲ့ဒီကနေမှထွက်ရအောင်နေမှထွက်မှချင်းဆိုပါအဇန်ချိန်ကနေနေမှထွက်မှချင်းအဲ့ဒီမှာပဲနေရအဲ့ဒီနောက်ကျွန်တော်တို့ကဘာလုပ်ရမလဲနေထွက်ပြီးဆိုရင်မော့စတလီဖာနဲ့ကျွန်တော်တို့လည်းပြန်ပြီးတော့ထွက်ခေါင်းနေထွက်မှာမော့စတလီဖာနဲ့ထွက်မှာတနည်းဆိုရင်မတ်အာဒူလ်ဟာရမ်နားနေထွက်မှာတတူပဲမတ်အာဒူလ်ဟာရမ်နဲ့မော့စတလီဖာဆိုတာအဲ့ဒီနဲ့ကျွန်တော်တို့ထပ်ပြီးကျွန်တော်တို့ဘယ်သွားရမှာလဲမင်နာကိုသွားရမယ်အမင်နာကိုကျွန်တော်တို့သွားတဲ့အချိန်ကျွန်တော်တို့မင်နာရောက်ရင်၃ခုတော့အလုပ်ကိုလုပ်ရမယ်ဝါဂျစ်အလုပ်အဲ့ဒီ၃ခုစလုံးဒီဝါဂျစ်ထိုက်တယ်အဲ့ဒီအလုပ်တွေကဘာလဲဂျမ်ရယ်အကဘာအဲ့ဒီဂျမ်ရယ်အကဘာကိုကျွန်တော်တို့ခဲနေပေါ့အော်ဂျမ်ရယ်အကဘာဆိုတာဘာလဲပြီးတော့ဂျမ်ရာဆိုပြီးရှိတယ်ဂျမ်ရယ်ဝစတာဆိုပြီးရှိတယ်ဂျမ်ရယ်ဦးလာဆိုပြီးအဲ့ဒါဆိုတာဘာကိုခေါ်တာလဲဆိုတော့အဲ့ဒီဂျမ်ရာဆိုတာတကယ်တော့ရှိုင်တန်ကိုတမန်တော်အစ္စလာဟိမ်အလိုင်ဆလမ်ခဲနေပေါ့ခဲတဲ့နေရာအရင်တော့အဲ့ဒီနေရာဟာကြောက်သုံးပမာပဲရှိတယ်ကြောက်သုံးတဒံပြုလုပ်ထားတယ်အဲ့မအခုနောက်ပိုင်းလူတွေအများများလာတယ်အဲ့ဒီမှာဟာကြီးတွေအသက်ဆုံးရှုံးသွားတာရှိတယ်မူးမေးတာရှိတယ်အဲ့လိုမျိုးပြဿနာလေးတွေရှိတဲ့အတွက်ကြောင့်အရင်တော့ကကြောက်တုံးအနေထားပဲရှိပေမဲ့အခုဘာဖြစ်လဲအဲ့ဒါကိုဥဒတိုင်းလောက်လိုက်တယ်အဲ့ဒီဥဒတိုင်းကိုကျွန်တော်တို့ဂဲနဲ့ပေါ့ရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဂျမ်မရိုင်အကဘာကိုကျွန်တော်တို့ဂဲနဲ့ပေါ့တဲ့အချိန်ဘယ်အချိန်ကနေဘယ်အချိန်ဖြစ်ရမလဲဆိုရင်မတ်အာဒူလ်ဟာရမ်ကနေမင်နာကိုရောက်တဲ့အချိန်အဲ့ဒီဂျမရာကအဲ့ဒီဂျမရာကဗမာရှိလေဂျမရဲအကဘာဗမာရှိလေဆိုရင်မင်နာရဲ့နောက်ဆုံးမှာရှိတယ်မင်နာရဲ့နောက်ဆုံးမှာရှိတယ်အဲ့ဒီမှာဂျမရာ၃ခုရှိတယ်ဂျမရဲဦးလာနဲ့ဂျမရဲဝစတာနဲ့ဂျမရဲအကဘာဆိုပြီးကျွန်တော်တို့ပေါ့မှာဘယ်ဂျမရာကိုလဲဂျမရဲအကဘာနောက်ဆုံးဂျမရာကိုပေါ့မှာအဲ့ဒီတစ်ခုပဲ it နဲ့မှာအဲ့ဒီဂျမရာတစ်ခုကိုပဲကျွန်တော်တို့ခဲနေပေါ့အဲ့ဒါဒီဝါဂျစ်ဖြစ်တယ်အဲ့တော့ခဲနေပေါ့တဲ့အချိန်ကျွန်တော်တို့ဘာနှလုံးပေါ့ရမှာလဲဘာနှခေါက်ပေါ့ရမှာလဲဘာနှခေါက်ပေါ့ရမှာလဲဆိုခုနှစ်ချိန်ခဲခုနှစ်လုံးနဲ့ကျွန်တော်တို့ပေါ့ရမှာဖြစ်တယ်အဲ့ဒီတော့ကော်ဘာနီကိုခုနကျွန်တော်ပြောခဲ့ဗမာပြည်လောက်ကလဲကျွန်တော်တို့မင်နာမှာပဲပြည်လောက်ရတဲ့ဘဲအလုပ်ပြီးတဲ့နောက်မှာလဲရာမေဂျာမရာပြီးတဲ့နောက်မှာကျွန်တော်တို့ကော်ဘာနီလုံးအကော်ဘာနီလုံးရင်ဘယ်လိုတားကောင်းလောရတာလဲဘယ်လိုတားကောင်းလောရလဲဆိုရင်ကလောက်အုပ်ပဲဖြစ်ဖြစ်နွားပဲဖြစ်ဖြစ်ဒါမဟုတ်တိုးပဲဖြစ်ဖြစ်တကောင်းကောင်းကိုကျွန်တော်တို့အနေနဲ့ကော်ဘာနီပြုလို့ရမှာဖြစ်တယ်အဲ့လိုကော်ဘာနီပြုလို့ရတဲ့အချိန်ဇက်ပြုလို့ရမှာပေါ့နော်အဲ့ဒီအခါကျွန်တော်တို့အနေနဲ့ကိုယ်တိုင်လှုပ်လို့လည်းရတယ်ဒါမှမဟုတ်လူတူတူတယောက်ကိုကျွန်တော်တို့ကကိုစားကိုယ်စားလှယ်ပေးပြီးတော့ကျွန်တော်တို့လှုပ်ခိုင်းလို့လည်းရတယ်ဘာမှပြဿနာမရှိဘူးအဲ့ဒီနောက်အာမလေဟာဂျေတမတိုးရဲ့အာမလီတဲ့ကတခုကပါလဲဆိုရင်ခေါင်းရိုက်ခြင်းဒါမှမဟုတ်အမွေးညက်ခြင်းကျွန်တော်တို့ကော်ဘာနီပြုလုပ်ပြီးတဲ့အခါမင်နာမှာပဲနော်ကော်ဘာနီပြုလုပ်ပြီးတဲ့အခါဟာဂျီတရားပါလို့ရမလဲလေသူတို့ဟာဦးခေါင်းရိုက်ရင်ရိုက်မယ်မရိုက်ဘူးဆိုရင်ဇပင်မွေးဒါမှမဟုတ်မိုးစိတ်မွေးကိုသူတို့ကညှာမှာဖြစ်တယ်အဲ့တော့ဘလူတွေဟာဇပင်ခေါင်းတစ်ခုလုံးရိုက်ရမလဲဘလူတွေဟာအမွေးညက်လိုက်ရုံနဲ့လုံလောက်တယ်လဲဆိုရင်အကယ်ဘလူမဆိုသူဟာသူရဲ့ဟတ်ကပထမဦးဆုံးဝါဂျစ်ထိုက်တဲ့ဟတ်စင်ဝါဂျစ်ဟတ်ဆိုရင်အဲ့ဒီလိုကမလွဲမသွေသူဟာဘာလုပ်ရမလဲသူဟာခေါင်းရိုက်ရမယ်ကရုံးသုံးရမယ်နောက်တနည်းပြောရင်ဒါပေမဲ့ဒီလူရပထမသူရဲ့ပထမဦးဆုံးဟတ်မဟုတ်သူဟတ်လာတာဒုတိယအချိန်တော့အချိန်သရုပ်ထားချင်းပြစ်စမအချိန်စသဖြင့်အဲ့လိုမျိုးမျောင်းများဆိုတော့အချိန်ဆိုရင်ပြဿနာမရှိပထမဆုံးဟတ်မဟုတ်ပထမဆုံးဟတ်ဝါဂျစ်မဟုတ်ဘူးဆိုရင်ပြဿနာမရှိဘူးသူဟာကောင်းရရင်ရိတ်မရိတ်ဘူးဆိုရင်မုန်းဆိတ်မွေးဒါမှမဟုတ်သပင်မွေးကိုညှက်လိုက်ရုံနဲ့ပင်လုံလောက်တယ်အဲ့တော့ဒါဒီအာမလီဟာဂျေတမတူတဲ့အချို့ကိုကျွန်တော်ပြောပြခဲ့တယ်ပြီးတော့အဲ့ဒီတွေကအချို့ကိုကျွန်တော်အနေနဲ့အခြေသဘောရှင်းပြခဲ့တာဖြစ်တယ်ရှေ့အစည်းအဝေးမှာကြံတဲ့အချို့တဝက်နဲ့အဲရာမ်နဲ့ပတ်သက်တဲ့မူဟာဒါမတ်ဟာရမ်ဖြစ်တဲ့အလုပ်တွေကိုကျွန်တော်ဆက်လက်တင်ပြသွားမှာဖြစ်တယ်အလ္လာဟ်မာရဇုကနီဟဂျ်ဂျ်ဘိုင်တကလ်ဟာရမ်ဖီအာမီဟာဇာဝဖီကူလ်အာမ်အိုးလောရှိမချင်တဲ့မြို့သားဟတ်ပြုလို့နဲ့ဆွမ်းအားကိုအရှင်မြတ်ပေးတနာတော်မူပါဝ
والسلام عليكم ورحمة الله وبركاته. الله يا الله يا قابل التوبات يا سامع الأصوات يا رافع الدرجات يا ولي الحسنات.